မင်္ဂလာပါခင်ဗျာ ARI Magazine ကနေပတ်စင်တင်ဆက်နေတဲ့ Deadline ARI အစီအစဉ်ဖြစ်ပါတယ်ဒီတစ်ပတ်မှာတော့မြန်မာနိုင်ငံမှာမကြခင်ကျင်းပတော့မဲ့ဂျာဖတ်ရွေးကောက်ပွဲနဲ့ပတ်သက်ပြီးကျွန်တော်တို့ဆွေးနွေးသွားကြမှာဖြစ်ပါတယ်ကျွန်တော်နဲ့အတူပါဝင်ဆွေးနွေးမဲ့သူတွေကတော့ ARI Magazine ကသတင်းတောက်တွေဖြစ်တဲ့ကိုခတ်ထန်နဲ့ကိုလင်းတန်းတို့ဖြစ်ကြပါတယ်ကျွန်တော်ကတော့ ARI Magazine ရဲ့ Editor အောင်စောဖြစ်ပါတယ်ခင်ဗျာကဲကိုလင်းတန်းနဲ့ကိုခတ်ထန်ရဲ့အခုဆိုရင်ဂျာဖတ်ရွေးကောက်ပွဲက April လမှာကျင်းပမှာဖြစ်ပါတယ်ဆိုတဲ့အခါကျတော့အာဒေါ်ဆန်းစုကြည်ကိုတိုင်ကအနေကိုဆင်းပြီးတော့ Indian Airline နဲ့ဒီမဲဆွေရေးခီးစဉ်နဲ့စတင်နေပါတယ်ခီးစဉ်၃လခုလည်းသူတို့လုပ်ပြီးပြီဆိုတော့ကျွန်တော်သိရပါတယ်ဆိုတဲ့အခါကျတော့ဟိုဟာကျွန်တော်လည်းမကြသေးခင်ရမယ်ကုန်မှုသွားခဲ့သေးတယ်ရရပြန်နဲ့ပြန်ခဲ့တဲ့ချိန်ကာလမှာလို့ချိန်ကာလမှာပေါ့လေဆိုတော့ဒီ net ခီးစဉ်တွေအကြောင်းမှာနည်းနည်းလေးကိုခတ်ထန်နေပြီးတော့နေခီးစဉ်တွေမှာဘလောက်အောင်မြင်မှုတွေရှိတယ်လဲလူတွေကဘလို့ကြိုဆိုကြရတယ်ဆိုတာလည်းပြောပြောလို့ရမှာဟုတ်ကဲ့ပြီးခဲ့တဲ့ဒါဇန်နဝါရီလကုန်ကနေစပြီးတော့ဒါမြန်မာဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါန်ဆန်းစုကြည်ကနေပြီးတော့ဒီခီးစဉ်၄ခုပေါ့လေသူရေးဆွဲခဲ့တယ်ပထမဆုံးကဒဝဲအဲဒါဒုတိယမန္တလေးခီးစဉ်ကတော့သူဟောပြောဖို့နေရာမရတဲ့အတွက်သူယာယီဖြတ်သိမ်းထားတယ်ပေါ့ဟုတ်ဆိုတော့နောက်တစ်ခုကပသိမ်ပေါ့ဟုတ်ဆိုတော့အခုဒါကြပြရွေးကောက်ပွဲအတွက်ကိုဒေါန်ဆန်းစုကြည်ကအင်တိုင်းအားရိုင်းနဲ့ခီးစဉ်တွေခက်စိတ်စိတ်ဒါထွက်ပြီးစီယုံနေတယ်ပေါ့လေဒါအော်တော့တော့လူလူကလည်းကြိုးစားကြတာကိုကျွန်တော်တွေ့နေရတယ်အခုနောက်ဆုံးခီးစဉ်ကတော့ကော်မူးခီးစဉ်ပေါ့ဒေါန်ဆန်းစုကြည်ဝင်ပြိုင်မဲ့ခီးစဉ်ပေါ့ဆိုတော့ကိုအောင်စောကလည်းမြန်မာပြည်ကိုရောက်တဲ့အခိုက်မှာဒေါန်ဆန်းစုကြည်ရဲ့ကော်မူးခီးစဉ်နဲ့လိုက်သွားတာလို့သိရတော့အဲ့ဒီမှာမြင်ရတဲ့မြင်ကွင်းတဲ့အခြေအနေလေးကိုကျွန်တော်တို့ပြောပြလိုက်ရအောင်ဟုတ်ကဲ့ကျွန်တော်မြန်မာပြည်ရောငါရဲ့ဒါခီးစဉ်ပေါ့လေဆိုတော့နောက်ဆုံးရက်မှာတော့ဒေါန်ဆန်းစုကြည်ကော်မူးခီးစဉ်ခဏသွားကြည့်ခွင့်ရလိုက်တယ်ဆိုတော့လမ်းတစ်လျှောက်မှာဒီကော်မူးကိုမရောက်ခင်လမ်းတစ်လျှောက်မှာတည်းကလူတို့ကအကြီးအကျယ်ကြိုးဆိုကြတာတွေ့ရတာအဲလူတွေကအတော်ဆင်းရတာကိုလည်းကျွန်တော်တွေ့ရတယ်ဒါပေမဲ့အဲ့ဆင်းရတဲ့ဂျားတဲ့ကိုကလူတို့ကသူတို့တက်နိုင်တဲ့ကြီးပေါင်းဆုံးနဲ့ပန်းလေးတွေကိုသူတို့အလှပြင်တာတို့ဘချုံအောင်ဆန်းပုံကိုထုတ်ပြီးတော့ပြတာတို့ဟာလာသူတို့အင်ရှိတယ်မှာလေဟိုဒေါန်ဆန်းစစ်ကြီးတပ်ပုံနဲ့အလန်နေဝေးရင်ပြီးတော့ကြိုးဆူလာတော့အကြီးအကျယ်လောက်တာတွေ့ရကျွန်တော်အရင်လဲအံ့ဩမိတယ်ဆိုတော့ဒီဟိုဒေါန်ဆန်းစစ်ကြီးကိုရန်ကော်မူးကနေဝင်ရွေးခံမှာဆိုတော့လေဆိုတော့အဲ့ဒါကိုလည်းသူတို့ဒါဒေါန်ဆန်းစစ်ကြီးတွေ့ချင်တာကိုတွေ့ချင်တာအပြင်ပေါ့လေဒီ NLD ပါတီမြန်မာဒီမိုကရေစီပရောဂျက်ကိုထောက်ခံတာအင်းနဲ့အိုင်းထောက်ခံတာကိုကျွန်တော်တွေ့ရတယ်ဆိုတော့ဟိုဒီလိုက်သွားတဲ့သူတွေကိုမေးကြည့်တယ်ဆိုရင်လည်းဒေါန်ဆန်းစုကြည်လူနိုင်မှာသူကြတော့လောက်ရှိနေပြီပေါ့ဒါပေမဲ့အစိုးရဘက်ကရောဘလောက်ထိဒီရွေးကောက်ပွဲကိုမြန်မာတပ်သားနဲ့ဒီကျင်းပပေးမလဲဆိုတာလည်းကျွန်တော်ထင်တယ်အဲ့ဒီမေးခွန်းတွေရှိနေတယ်လို့ကျွန်တော်အဲ့လိုကျွန်တော်ခံစားမိတယ်လူလူထောက်ခံမှုကတော့ကျွန်တော်ထင်တခင်အင်တိုင်းအားတယ်ပဲ၆ဆရာကောင်းလောင်းဒေါန်ဆန်းစုကြည်ကိုဒီမြန်မာဒီမိုကရေစီပရောဂျက်ကိုတချင်းနေရာလည်းမြားရင်းနာလမ်းတစ်ချောင်းလုံးကိုဖွင့်တာဆိုတော့အဲ့ဒါတွေကကျွန်တော်ထင်တယ်အရန်ကိုအဲဟိုစိတ်ဝင်စားဖို့ကောင်းတယ်ကျွန်တော်ရဲ့ journalist တောင်နေလည်းမြင်တာကတော့ဒါပေမဲ့တချင်းထဲမှာပဲဒါတွေကဘယ်လောက်ထိရေရှိခံမလဲဒါကိုလည်းအစိုးရဘယ်လောက်ထိအဲစောင့်ကြည့်မလဲဆိုတဲ့အပိုင်းရှိတယ်လေဘာကြောင့်လဲဆိုဒီလိုဟာမျိုးတွေဖြစ်လာပြီးလူအုံနဲ့လူအင်အားနဲ့လူတက်လာပြီးဆိုရင်ဒီလိုရေကောက်ပွဲတွေလည်းမကျင်းပလာပြီးဆိုအစိုးရကိုယ်တိုင်ကလည်းတော်တော်တင်တယ်လုံချုံရင်းဘက်ကစိုးရင်းစရာတွေအများကြီးရှိတယ်လို့ကျွန်တော်တို့ထင်တယ်။ဒါပေမဲ့ဒေါန်ဆန်းစုကြည်ပေါ်မှာထောက်ခံတာဒေါန်ဆန်းစုကြည်ကိုမျှော်လင့်ချက်တစ်ခုအနေနဲ့မြင်တာကတော့တန်တရားရှိစရာမဟုတ်ပါဘူး။ဆိုတော့ကိုအောင်တော်ဆိုလိုချင်တာကဒီပိဋကတ်ရဲ့တခဲကိုပေါ့နော်တခဲနဲ့ထောက်ခံမှုအားပေးမှုရှိတယ်။ဆိုတော့ဒါအစိုးရဘက်ကဘလောက်လုံးလုံးလန်းလန်းများတတဖြစ်အောင်ရွေးကောက်ပွဲကိုကျင်းပပေးမလဲပေါ့အဓိကလူကတော့သူ့ပုံမှာအများကြီးယုံကြည်မှုရှိပါလူလူကဒေါန်ဆန်းစုကြည်ကိုမြန်မာပြည်ရဲ့ကျွန်တော်မြင်တာမျှော်လင့်ချက်တစ်ခုအနေနဲ့မြင်နေတယ်လို့ကျွန်တော်ထင်တယ်တခုကျွန်တော်တည်ချင်လို့ကိုလင်းသန့်အခုဒေါန်ဆန်းစုကြည်မန္တလေးသွားမဲ့ခီးစဉ်ဖျက်ထားတယ်ဆိုပြီးကျွန်တော်သိတာအဲ့ဒါလေးနဲ့တော့ရှင်းပြလို့ရမှာဒီဖေဖော်ဝါရီလ၄ရက်နေ့မှာမန္တလေးခီးစဉ်ကိုနောက်ဆုံးအချိန်ကပ်ပြီးတဲ့အခါကျတော့မှခီးစဉ်ပြတ်သိမ်းနေဆိုဖြစ်ရတယ်လေဟုတ်အဲ့ဒါကပထမတော့ဒီတို့လုံခြုံရေးအကြောင်းပြချက်တည်နေတဲ့တည်နေထပ်ပေါ်ခဲ့ပြီမလို့ဒီမြို့သားဒီမိုကရေစီအဖွဲ့ချုပ်ကတရားဝင်ထုတ်ပြောလိုက်တဲ့အခါကျတော့မှကိုပြီးတဲတဲကိုပဲဖြစ်သွားတယ်။ဒါကဘာလဲဆိုတဲ့အခါကျတော့ရှီခီးစင်ဖြစ်တဲ့တဝဲလူလူ
ในมันนี่ลูดูจะอาบยาหมดคู่เลยที่ชัวร์วิบันต้องตัดไปเนาะมันนี่มาโดนนั่นสุจีฮอบเยาว์บุนี้อะแค่แค่จีเจ็บจีเจ็บแค่เรื่องที่ยาดแล้วอันนี้มาเลยเวอาก็จะกวนนี่เนี่ยพัฒนาได้ทุกมันนี่ได้ด้วยกันเอเนอร์ดีอะจูซากันเลยเช่นแค่แค่เลยตัวเดียวเลยเป็นน้องสงชีนี่ที่มีอะไรอยู่บ่เนาะแล้วน้องสงชีนี่มาเวโดนนั่นสุจีดีขี้สิ่งคิดได้ยาอีกบ่ตัวนี้เนี่ยช่วยสั่งทาร์ได้ตัวบ่แล้วมันนี่ลูดูเราตัวตีบีเจียวจ้าเลยเลี้ยนี่เจ้าเด็กขามาไว้ตัวตีบีเจียวเออแต่แม้ทีนี้ดิฉันมาเราดีกาลามด้วยมาตุมันนั่นลิวตัวบุตรด้วยสีจ้าพี่ยูก็เว้ยมันได้เงี้ยบ่ได้เงี้ยบ่แต่เราต้องสิ้นชีพอะไรอ่ะกูจีโน่ดีมีมาพี่มายังก็มาขนาดนี้สิงกาลามาเออแกอู้ทิ้งอู้รู้อู้วันที่โน่นเนี่ยด้วยกันยังไงเราดีเอ็นเอรีซีโอเองคอมพลีอะไรเนี่ยช่วยเนี่ยด้วยกันยังไงกันจ้ะตัวเราอันยัยย้อนเล่นท้าบงยาเลยฮัลโหลดีดีจ้าพี่ยูก็เว้ยมาตัวเราอยากให้น้องเข้าใจคนในเซจเราเล่าที่ในเมลุตัวย้อนเล่นท่าเลย48เนี่ยมาดิ48เนี่ยมาตัวว่าไอ้น้อง6890จอเราที่นายเมลุอารมณ์อยู่ตัวบักก็ดาราตัวบักก็ย้อนเล่นน่ะบ่เลยเจ้าเนาะทีเนี่ยซัวบะเนี่ยดิเนาะจัมพ์ฟุตปาร์ตี้ก็တော့อะกูเอ็นเอ็นดีปาร์ตี้เอลุชามุดูติติสิสิเนี่ยสร้างจีเนี่ยแล้วจนเราสิทธิ์แท้มาเราคันซ่าครับเค้าก็บ่รู้ต้องตันน่ะลูกปองจนเราเห็นน้อတော့ดิลွตต่ออารมณ์มามาละสิดิတန်ခိုင်ပါတီက1154ကုန်ရှိရပါဘူး။အဲ့ဒီမှာ883ကုန်ပြီးရတာပြီ။အမှတ်900ပေါ့။အမှတ်900ပေါ့။ဒါကလွတ်တော်မြို့သားလွတ်တော်ကပြည်သူလွတ်တော်ကတိုင်းဒေသကြီးလွတ်တော်တွေရောပေါ့လေ။ဟုတ်။အဲ့တော့အခုဒီ48နေရာလုံးကိုမြို့သားဒီမိုကရေစီအဖွဲ့ချုပ်ကနိုင်ရင်တောင်မှပဲလွတ်တော်တွေမှာသူပါဝင်နေတဲ့ရာခိုင်နှုန်းက 4.16 ရာခိုင်နှုန်းလည်းရှိတယ်။အင်း။အဲ့တော့ဒီ 4.16 ရာခိုင်နှုန်းထဲမှာတကထပ်ပြီးတော့သူ60ရာခိုင်နှုန်းလောက်ပဲအောင်နိုင်ခြေရှိတယ်လို့ခုနကကွန်ဆိုပြောတယ်လို့အဲ့ဒါကျွန်တော်ကနေလေးလောက်တာမဟုတ်ဘူးเนาะကျွန်တော်သူတို့ဘက်ကမြင်နေတဲ့ဖြစ်နိုင်မယ်ဆိုရင်တော့ခံမှန်းကြည့်ကျွန်တော်တော့ပြောခွင့်မရှိဘူးကျွန်တော်မြင်လာသူတို့ဘက်ကဖြစ်နိုင်မယ်ဆိုရင်တော့ 100% လောက်တရားလုံးလုံးသူတို့နိုင်ကျင်တာပဲဒါပေမဲ့သူတို့ဘက်ကမှန်းနေကြတာကိုပြောနေတာပါသူအများစုနိုင်မှုအတွက်သူကြိုးစားတယ်ပေါ့ဟုတ်ကဲ့အများစုအပြည့်နိုင်အောင်တောင်မှပဲသူကလွတ်တော်ထဲမှာဒီ 4.16 ရာခိုင်နှုန်းပဲသူမှာရှိမယ်လीဟုတ်ဒါပေမဲ့ဒေါ်အောင်သူကြီးကတစ်ခါပြောထားတာကလည်းပဲလွတ်တော်ထဲမှာပါဝင်မှုနည်းပေမဲ့လူတယောက်ထဲနဲ့လည်းလောကကြီးပြောင်းလဲနိုင်ပါတယ်လို့အားပြစကားလေးတခုတော့ရှိတယ်ပေါ့လေဟုတ်ကဲ့အခုကလည်းဒါဂျာပြရွေးကောက်ပွဲဆိုတော့နေရာလည်းတိတ်မများဘူး48နေရာဆိုတော့ဒီအဓိကပြိုင်ပတ်ကြီးဖြစ်မဲ့ဒီပြည်ခိုင်ဖြိုးပါတီပေါ့ဒီမျိုးရခိုင်နှုတ်ဖွံ့ဖြိုးရေးပါတီကတော့ဒီအစောပိုင်းမှာတော့ပေါ့လေဒီကိုယ်စလဲတွေကိုတရားဝင်မကြေညာခင်မှာဒီအရင်နီးဟောင်းနေနဲ့နည်းနည်းမဲဆွယ်ဖို့စူးစမ်းတဲ့အခါမှာတိုင်စာတွေတော်တော်များများတက်တာတွေ့ပေါ့အရင်နီးဟောင်းသာပါဘူးနီးဟောင်းဆိုတာဥမာလမ်းဆက်ခင်ပေးမယ်ဆိုတဲ့ဟာမျိုးပေါ့တကောင်စင်းလုတ်ပေးမယ်ဆိုတဲ့ဟာမျိုးတွေလုတ်လာတဲ့အခါမှာတပြည်သူတွေတည်းရပဲတိုင်စာတွေဆင့်ဆင့်တက်တော့ဒီနီးတွေသူတို့မသုံးပဲရထားတာလမ်းဆက်ခင်လားမခင်လားတော့ကြားထက်ပြောတော့နော်ကျွန်တော်ဒီကော်မှုသွားတဲ့လမ်းမှာဒီပြည်ခိုင်မျိုးပါတီတစ်စိမ့်နဲ့ပြည်ခိုင်မျိုးပါတီနဲ့ဒီဈေးကဘာကုမ္ပဏီကနေပြီးတော့ဤလမ်းကိုကိုယ်တိုင်ကိုကြကုံချခံပြီးဆောက်လုပ်ပေးထားတာဖြစ်ပါသေးဆိုပြီးတော့တွေ့ခဲ့လမ်းတော့ဗျာတကယ်လက်ကဘာလမ်းလို့မျိုးပေါ့အဲ့လိုမျိုးတွေတော့ကျွန်တော်ရှောက်ခဲ့တွေ့ခဲ့ရတယ်ဆိုတော့အဲ့ဒါမျိုးတွေလည်းကျွန်တော်ဟိုမှာတော့တွေ့ခဲ့ရတယ်တခုသိကျင်တာဒီ election ဘုံမှာကော free and fair လွတ်လပ်ပြီးတရားမျှတာပါမလားဆိုတော့မေးခွန်းနဲ့တန်တဲ့အရေးကြတော့အဲ့ဒါကြတော့ဟုတ်ကဲ့အခုဒါဒီအစိုးရအဖွဲ့ထဲမှာပေါ့နော်ဒီပြောရေးဆိုခွင့်အများဆုံးရှိတယ်ပြောနိုင်ဆိုနိုင်တဲ့သူတွေမှာဆိုရင်အဓိကဒီပြည်သူ့လွှတ်တော်ဥက္ကဋ္ဌပေါ့သူတော်ဦးရှင်မန်ဟုတ်သူကအခုဒီပြီးခဲ့တဲ့ရက်ပိုင်းအတွင်းရပဲဒီဥရောပသမဂ္ဂကလာတဲ့ဒီဖွံ့ဖြိုးရေးဆိုင်ရာအကြီးအကဲပေါ့လေကိုသူကပြောရတာဂျပန်ရွေးကောက်ပွဲလွတ်လပ်ပြီးတရားမျှတအောင်လုပ်ပါမယ်ပေါ့ပြီးတော့အရင်ဒီလူခွင့်ကိုယ်စားလှယ်မစ္စတာကင်တာနာလာတော့လည်းသူပြောဘူးတယ်ဒါပေမဲ့ကျွန်တော်သတိထားမိတာကဒီအစိုးရအဖွဲ့ထဲမှာဒီဦးသိန်းဆိုင်ရာနေပြီးတော့ဒီအောက်ချိတ်အဆင့်ဆင့်ပေါ့ဒီဥရှိမန်တယောက်ပဲဒီကိစ္စကိုအလေးပေးပြောနေတာကိုတွေ့ရဥရှိမန်ကကြည့်ရတာဘေးထွက်နေတဲ့ပုံစံမျိုးပဲသူတို့အုပ်စုထဲမှာနော်ဒါကတကယ်ပဲအဖွဲ့အခွဲပြီးကစားနေရလားဒါအုပ်စုတစုတွေနဲ့တသိန်းနဲ့ကစားနေရလားတော့မသိဘူးဟုတ်ကဲ့ဘာဖြစ်လို့လဲဆိုတော့ဒီအရင်မာဒီသမရဥသိန်းစိန်ကိုဒီအမေရိကန်ဘက်ကမေးခဲ့တာရှိတယ်အဲ့ဒီတုန်းကလည်းသမရဥသိန်းစိန်ကတည်တည်ဆာဆာဖြေခဲ့တာမရှိဘူးသူကဟုတ်တယ်မဟုတ်ဘူးစသဖြင့်ပေါ့နောက်တစ်ချက်ကကျွန်တော်တို့ပြောစရာရှိတယ်နိုင်ငံတကာလိလာသူတွေကိုပေးပြီးဝင်မှာလားဝင်ဘူးလားဆိုတော့အချက်ကလည်းအခုထိမတဲခွဲသေးဘူးကျွန်တော်တင်တဲ့အဲ့ဒါကိုတော့နိုင်ငံတကာရောအာဆီယံကရောမကြခင်မှာအာဆီယံအတွေ့အမှုချုပ်ဆိုရင်ပြဆိုဝင်လည်းရန်ကုန်သွားဖို့ရှိပါတယ်အဲ့ကိစ္စကိုကျွန်တော်တင်တဲ့မြန်မာအစိုးရနဲ့တွေ့တဲ့အခါမှာသူပြောမယ်လို့ကျွန်တော်ထင်တယ်အနည်းဆုံးတော့ဒီ regional level အဆင့်ရှိတဲ့
ဒီ election monitoring အဖွဲ့တွေ election ကိုစောင့်ကြည့်တဲ့အဖွဲ့တွေ independent ဖြစ်တဲ့သူတွေပေါ့လေအဲ့လိုမျိုးတွေပေးဝင်ခွင့်ရမလားပေါ့ကျွန်တော်ထင်တယ် American ဘက်ကတော့ sanction နဲ့ရုပ်ဖို့ကိစ္စမှာတဆင့် short ကိစ္စမှာတော့ဒီ election monitoring အဖွဲ့တွေကိုမြန်မာပြည်မှာဒီ Japan ရောက်ဝဲမတိုင်ခင်မှာဝင်ဖို့ကိစ္စတော့ကျွန်တော်ထင်တယ်တောင်းဆိုမယ်လို့ကျွန်တော်ထင်တယ်ကိုလင်းတောင်လို့ပေါ့ဒီ Japan ရောက်ဝဲနဲ့ပတ်သက်ပြီးတော့ EU ကပဲဖြစ်ဖြစ် American ကပဲဖြစ်ဖြစ်တခြားအနောက်နိုင်ငံတွေတော်တော်များများကဟုတ်ရေကောက်ဝဲမှာတရားမျှတမှုရှိတယ်လွတ်လပ်မှုရှိတယ်ဆိုရင်တော့တို့ဒီမြန်မာနိုင်ငံပေါ်မှာချမှတ်ထားတဲ့စီပွားရေးတန်ခါပိတ်ဆို့မှုအရေးယူမှုတွေကိုတို့ရုပ်သိမ်းသွားဖို့အတွက်တို့ဘက်ကစဉ်းစားတယ်ကျွန်တော်ကပြီးရုပ်သိမ်းမယ်လို့မထင်ဘူးကျွန်တော်စစ်စင်ရှော့မယ်လို့ကျွန်တော်ထင်တယ်တို့ရှော့ပေါ်စဉ်းစားမယ်တက္ကနာတွေပါပဲဟုတ်ဒါတွေကလည်းတို့နိုင်ငံတွေတက်ဆိုင်ရာနိုင်ငံတွေမှာရေးယူထားတဲ့နိုင်ငံတွေမှာကဥပဒေနဲ့တကွာသူလှုပ်ထားတဲ့ခါကျတော့ဟိုမြန်မာနိုင်ငံလိုမျိုးပေါ့သူတယောက်ကနေပြီးဒါဖျက်ချင်နေဆိုပြီးတော့ဖျက်လို့မရတဲ့အနေအထားမျိုးတွေပါဟုတ်အဲ့တော့တို့ကတော့ဒီမြန်မာနိုင်ငံမှာရှိတဲ့ပြင်ပြောင်းလဲမှုတွေကအပေါ်ယံပြင်ပြောင်းလဲမှုတွေလားတကယ်အောက်ခြေတီတက်ရောက်နေတဲ့ပြင်ပြောင်းလဲမှုလားဆိုတာတို့အနီးကပ်လေ့လာစောင့်ကြည့်နေတဲ့သဘောရှိတယ်အခုပထမဆုံးဒီစမ်းတက်တာကတော့ဒီလာမယ့်ရွေးကောက်ပွဲပေါ့လေဂျာပြရွေးကောက်ပွဲဒါကသူတို့အတွက်ကိုမြန်မာအစိုးရအတွက်ကိုဒါအကြီးကျယ်စမ်းတက်မဲ့နိုင်ငံတကာကပထမဆုံးဆံမေးပွဲပေါ့ဆံမေးပွဲပေါ့ဗျာပထမဆုံးဆံမေးပွဲဒီနိုင်ငံတကာရဲ့ယုံကြည်မှုအခုပြောနေတဲ့ဒီပြုပြင်ပြောင်းလဲမှုတွေမှာဒါကဒီရွေးကောက်ပွဲကစိန်ခေါ်မှုတစ်ခုပေါ့ဒါပထမဆုံးစိန်ခေါ်မှုလို့ပြောလို့ရတာပေါ့နော်အခုဒီစိန်ခေါ်မှုမလာသေးခင်မှာအခုလုပ်နေတဲ့ reform တွေဟာအရာတစ်ခုတည်းနဲ့တင်ရှေ့ဆက်မသွားဘူးဆိုတော့ဂျန်နက်ဟာလေအကုန်လုံးကကျွန်တော်တင်အနှုတ်လက္ခဏာဖြစ်သွားနိုင်တာအခုထိကျွန်တော်တင်နေဥသိင်းစင်ဆိုးအလုပ်နေတာအကုန်လုံးကဒရမများကလက်ခံကြတယ်အပြင်အောက်ထဲအောင်အပေါင်းလက္ခဏာစောင့်နေလို့မြင်ကြတယ်ဒါပေမဲ့အဲ့ရွေးကောက်ပွဲကိစ္စအုံးမှာပိတ်ပင်တားဆီးတာလည်းရှိလာမယ် free and fair လည်းမဖြစ်ဘူးပြီးတော့နိုင်ငံတကာကလူတွေကိုလည်းပေးမဝင်ဘူးဆိုရင်တော့ကျွန်တော်တင်နေဒါကိုတချို့နိုင်ငံတွေကဒါကိုအနှုတ်လက္ခဏာစောင့်နေလို့ရင်ကြလိမ့်မယ်လို့ထင်တယ်။ဟုတ်ကဲ့ဒီအ ਨੇ ဆုံးအားဖြင့်နောက်နည်းနည်းပြန်ဆုတ်တယ်လို့တော့သူတို့ယူဆမှာပေါ့။ဒါပေမဲ့အခုခုနပြောသလိုပေါ့ဒီအာဆီယံထွေထွေတွင်းရေးမှူးချုပ်ဒါမစ္စတာဆူရင်တို့လာမယ်ဆိုရင်ဒီကိစ္စတွေကိုအလင်းပေးပြီးတော့ပြောဆုတ်မယ်လို့ထင်တယ်။ဒါပေမဲ့အစိုးရဘက်ကလည်းဘယ်လိုကစားနိုင်သလဲဆိုရင်ကျွန်တော်စဉ်းစားကြည့်မယ်ဆိုရင်ဒီဒေတာတွင်းစောင့်ကြည့်လေ့လာသူတွေကိုပေးဝင်မယ်။နောက်နိုင်ငံနဲ့အမေရိကန်ကိုပေးမွေမှုဆိုရင်လည်းတမျိုးတစ်ပုံကြီးဖြစ်လာမလားပေါ့။ဒါကြရင်လည်းပြောရလို့ရှိရင်ဒီကိစ္စတွေကအထိအာဆီယံနဲ့ပါသွားပြီးပတ်သက်တဲ့ကိစ္စဖြစ်နေတာပေါ့ဖြစ်နေတာပေါ့ဆိုဒီလိုလေဘာကြောင့်လဲဆိုတော့ဒီ2010ရွေးကောက်ပွဲတုန်းကလည်းအာဆီယံတန်တမန်တွေကိုလိုက်ကြည့်ခိုင်းတာတော့သူတို့ selectively ပေါ့ရွေးချယ်ပြီးတော့ hand pick လုပ်ပြီးတော့ရွေးခိုင်းပြီးတော့လိုက်ကြည့်ခိုင်းတာရှိတယ်ဒါပေမဲ့အလန်ရှင်ကြတော့လေအဲဟာလာကြက်ခိုင်းတဲ့ဖွံ့ဖြိုးရေးပါတီကနိုင်သွားတာမျိုးကျွန်တော်တွေးခဲ့ရတာဆိုတော့ဟိုကျွန်တော်ထင်တယ်အဲ့ဒါကိုလေဒီအခုဝင်ပြီးပြိုင်မဲ့သူတွေဟာလာဒီမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါဝင်ပေါ့ကဒီစိန်ခေါ်မှုတွေသူတို့ဘက်ကဘယ်လိုဖြတ်တန်းမလဲဒီကလေးနောက်ပြန်ဆုတ်တဲ့လက္ခဏာဖြစ်လာရင်သူတို့ကရောသူတို့ရဲ့ plan B ပေါ့နော်ဒုတိယ plan ကပါလဲတတိယ plan ကပါလဲဆိုတာလဲကျွန်တော်ထင်တယ်အဲစိတ်ဝင်စားစရာကောင်းတယ်လို့ကျွန်တော်ထင်ဘာကြောင့်လဲဆိုတော့သူတို့မှ plan B ရှိမရှိကျွန်တော်တို့သိကျင်တယ်သူတို့မှ plan B မရှိဘူးဆိုတော့ plan A နဲ့ရင်သူတို့ပိတ်မိသွားမယ်လို့ကျွန်တော်တို့ထင်တာပဲโอเคดิซูยาเบกก็เลยดิเปเรจาเปยยุยกောက်เวอ่ะตลอดเลยอี้ป่าเลยสรเอาตรุดิไถบายดิอเมนซงเนาะเนาะดิซูยาบายอ่ะแหละอติมันปิ้วทาพี่ตาบ่อืมสรดาวตรุบลูไกนดวยมะเล่บ่ดาวจี้ยามาบ่เพราะสรตรุกูไนกูก็ดิเอนเนอรี่โอท้าไลออกบ่ตรุกูไนกูก็ตะชาผิดอาเร่ชื่อนี่แหละบ่ชื่อนี่เลยสรดาอะกูอเมียวตาดิโมดิสปวยจุกก็เลยอดิกาตรุเมเบ้บ่အဲဒီမဲပေးနီးစနစ်မဲပေးတာတွေနဲ့ပတ်သက်ဘယ်လိုစောင့်ကြည့်ရမလဲဆိုတာတွေကိုအခုဒစိမ့်တစ်ပိုင်းအားဖြင့်ပညာပေးတာတွေလုပ်တယ်ပေါ့ဒါပေမဲ့ထိထိရောက်ရောက်လုံနိုင်နာတွေမျိုးတော့တိတ်မတွေ့ရဘူးအဲနှစ်ဖက်စလုံးမှာတော့စိန်ခေါ်မှုတွေရှိနေတယ်တော့ကျွန်တော်ထင်တာပဲဒါပေမဲ့အားလုံးကတော့လက်ရှိမြန်မာအစိုးရအနေနဲ့ရှေ့ဆက်ပြီးသွားဖို့အတွက်သူတို့ရဲ့ reform process မှာဒီဂျာဖြတ်ရွေးကောက်ပွဲကိုစိန်ခေါ်မှုအနေနဲ့ဆောင်ပွဲဖြစ်ရမယ်ဆောင်ပွဲဖြစ်ရမယ်ဆောင်ပွဲကြီးတစ်ခုအနေနဲ့အားလုံးကနိုင်ငံတကာရောပြည်တွင်းရောပြည်သူတွေရောဆောင်ကြည့်နေတယ်ဆိုတာနဲ့ဒီကုန်းချော်ရုံနဲ့ဒီတစ်ပတ် deadline ARD season ကိုဒီနေ့မှာဆုံးသက်ပါတယ်ကျွန်တော်ကတော့ ARD magazine editor အောင်စောဖြစ်ပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်